မင်္ဂလာပါခင်ဗျာ AMCN သတင်းဌာနကစီစဉ်တင်ဆက်ပေးနေတဲ့ဆက်သွယ်မေးမြန်းငန်းအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးမယ့်ဆက်သွယ်မေးမြန်းငန်းအစီအစဉ်မှာဆိုလို့ရှိရင်တော့ဗောနော်ဒီရခိုင်ပြည်နယ်ထဲမှာတက်မတော်နဲ့ဗောနော်လက်နက်ကိုင်ပဋိပက္ခတွေအပြင်းထန်ဆုံးဖြစ်ပွားနေတဲ့ဒီရခိုင်တက်မတော်အေအေပါဝင်တဲ့မြောက်ပိုင်းမဟာမိတ်အဖွဲ့၃ဘွဲကနေပြီးတော့ဒါတစ်ဖက်သက်အပြစ်ခက်ရစဲကြောင်းဒါကြေညာချက်ထုတ်ပြန်မှုတွေရှိခဲ့တယ်လို့ပေါ့နော်အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်လည်းဒါတက်မတော်အနေနဲ့ဒါလက်ခံဖို့အတွက်ဒါခက်ခဲနေတဲ့အခြေအနေတွေဖြစ်ပေါ်နေတဲ့အကြောင်းဒါတက်မတော်ပြောရေးဆိုခွင့်ရှိသူတွေကပြောကြားထားမှုတွေလည်းရှိတဲ့အခြေအနေမှာပေါ့နော်လက်ရှိကျွန်တော်တို့ဒါရခိုင်ပြည်နယ်ကလက်နက်ကင်ပဋိပက္ခတွေအများဆုံးဒါယော်နယ်ဘဝတွေအတွက်တွေနဲ့အခုအနာဂတ်ပေါ့နော်ကျွန်တော်တို့ဒါ2020ရွေးကောက်ပွဲမကျင်းပခင်ကာလတွေမှာကျွန်တော်တို့တိုင်းပြည်ရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေရှေ့ဆက်ပြီးတော့ဘလောက်ခရီးပေါက်နိုင်မလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့လေးလာသုံးသပ်သူတူဖြစ်တဲ့ဆရာဦးတန်းစိုးနိုင်ကိုကျွန်တော်တို့ဆက်သွယ်ပြီးတော့မေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာကြီးမင်္ဂလာပါခင်ဗျာဆရာပြတော့လေဟုတ်ကဲ့ဟုတ်ကဲ့မြောက်ပိုင်းမာမိတ်အဖွဲ့သုံးဘွဲကလည်းအေးအပါဝင်ပေါ့နော်သူတို့ကလည်းဒီတစ်ဖက်သက်အပြစ်ခက်ရစဲကြောင်းပေါ့နော်ကြေညာချက်ထုတ်ပြန်လာတာမျိုးကိုကျွန်တော်တို့တွေ့ရပါတယ်ဆရာဒါပေမဲ့လည်းတက်မတော်ကတော့သူတို့ရဲ့ဆောင်ရွက်ချက်တွေကဒါမိစတစ်ဖက်ရေမုတ်တစ်ဖက်အနေနဲ့ဖြစ်နေတဲ့အတွက်ပေါ့နော်သူတို့ကတော့ဒါလက်မကန်မှုဆိုပြီးတော့လေဒီတက်မတော်တရမန်ပြန်ကြရေးဖွဲ့ဟာဘုံမချုပ်စော်မင်းထောင်းကပြောကြားထားတာလေဒီလည်းရှိတော့ဆရာဒီအခုလက်ရှိအဲ့ဒီလိုဖြစ်နေတဲ့ဟာကငញ្ញရေးလုပ်ငန်းစဉ်အတွက်ကိုအပြန်အလှန်နားလည်မှုဘလို့မှတိဆောက်လို့မရနိုင်တဲ့အခြေအနေမျိုးများဖြစ်နေပြီလားပေါ့နော်ဆရာအဲ့ဒါလေးဆရာအမြင်လေးစသိလို့ပါတယ်ဆရာဟုတ်ကဲ့ခုကတော့ဗျာတမ်ရောဘက်ကလည်းပြောလို့ရှိရင်အပြစ်ခတ်ရဆက်တာကျွန်တော်တို့၃၄ချိန်ရှိနေပြီဗျာအခုသူတို့ဘက်ကလည်းအပြစ်ခတ်ရစဲတယ်လို့ပြောတာက6ကြိမ်ဒါပေမဲ့အဲ့ဒီလိုဖြစ်စဉ်အတွက်မှာကျွန်တော်တို့တိုက်ပွဲတွေရပ်သွားတာတော့မတွေ့ရဘူးခင်ဗျအဲ့တော့ညာနဲ့ပတ်သက်လို့အပြန်အလှန်ယုံကြည်မှုမဲ့နေကြတဲ့အခြေအနေပေါ့ဗျာအခုကလည်းခင်ဗျားမနေ့ကသူတို့ကဒီဟာကိုထုတ်ပြန်ပြီးတဲ့နောက်ဒီနေ့မနေ့မှာကျွန်တော်တို့ရခိုင်မှာဒီ remote mine ဆွဲတိုက်ခိုက်တဲ့အတွက်စစ်တီတချို့တော်တော်လေးဒဏ်ရာရတယ်ထိခိုက်တယ်လို့ပြောတယ်အဲ့တော့ဒီလိုကြင်ညာချက်ထုတ်ပြီးနောက်တစ်ရက်မှာဒီလိုဖြစ်တယ်ဆိုတော့အာတစ်ဖက်ကလည်းယုံကြည်ဖို့တော်ခက်တာပေါ့ဗျာเนาะဟုတ်အဲ့တော့တော်ကတော့ဒီလိုဖြစ်နေတဲ့ကိစ္စကဟိုအပြန်အလှန်ယုံကြည်မှုမရှိတဲ့အတွက်နောက်ပြီးတော့အပြန်အလှန်ယိုးသားမှုမရှိတာပေါ့ဗျာဟိုရခိုင်မှာဖြစ်နေတဲ့ကိစ္စเนาะရွာထဲမှာကျွန်တော်တို့ဟိုကြီးကြတာလူလူတွေဒုက္ခရောက်တာအဲ့ဒီမှာဘယ်ဘက်ကမှဝန်မခံဘူးဗျာဟုတ်ကဲ့ကမ်ရောဝန်ခံမှုနော်အေဘက်ကလည်းဝန်ခံမှုဒါမဲ့တေးချာကတော့နေ့စဉ်နဲ့အများရခိုင်မှာတော့တိုက်ပွဲတွေဖြစ်နေတာအဲ့တော့အခုမနေ့ကကြင်ညာရက်ထုတ်တယ်ဒီနေ့ထပ်ပြီးတော့ကျွန်တော်တို့တိုက်ပွဲပေါ်တယ်ဆိုတဲ့ကကြတော့ဒီလိုအပြစ်ခတ်ရစိကြင်ညာတယ်ဆိုတာကျွန်တော်တို့နိုင်ငံရေးကစားကွက်ကစားတာပဲဖြစ်နေတော့တကယ်လက်တွေ့မြေပြင်မှာဘာအသိပ္ပယ်မှမရှိဘူးလို့ကျွန်တော်မြင်နေရအဲ့ဒီလိုအချိန်တွေမှာကျွန်တော်တို့ဒီငញ្ញာရေးဆွေးနွေးပွဲတွေစတင်မှုဆိုတာအတော်ခက်ခဲတဲ့အခြေအနေပါဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာဟိုပြီးခဲ့တဲ့ရက်ပိုင်းကဆိုလို့ရှိရင်လဲပေါ့နော်ဆရာဒီအေဒီထိန်းချုပ်တဲ့ပလဝနေကပွိုင်းနေကိုလည်းတက်မတော်ကသူတို့သိမ်းပိုက်တိုက်တဲ့အကြောင်းကိုဒါတရေထုတ်ပြန်တာတွေလည်းရှိတယ်ပေါ့နော်ဆရာအဲ့ရပြီးခဲ့တဲ့ပိုင်းမှာလဲအေအေကိုတိုင်းကလည်းအဲကြီးညာချက်ထုတ်ပြန်ခဲ့တာမျိုးတွေလည်းရှိပါတယ်ဆရာအဲ့တော့ဒီအခုဖြစ်တဲ့ရခိုင်ပြည်နယ်မှာဖြစ်ရတဲ့ကိစ္စကတစ်ဖက်ကကျွန်တော်တို့ဒီလူလူအစိုးရရဲ့လူလူအစိုးရရဲ့ညွှန်ကြားချက်ကြောင့်မလို့တမတော်ကလည်းဆောင်ရွက်နေရတာပါလို့ဆိုပြီးတော့ပြောတယ်ပေါ့ဆရာ။အဲစဖြစ်တော့မနေရပါဘောနော်။ဆိုတော့ဒီရခိုင်နိုင်ငံရဲ့အင်အားစုတွေနဲ့ကျွန်တော်တို့ဒီလူလူအစိုးရနဲ့ဟိုဂျားတွေကနေပြီးတော့ဘောနော်နိုင်ငံရေးရာစဉ်ဆက်ညှိနှိုင်းပေးတဲ့ဟာမျိုးလေးပေါ့နော်။အဲ့ဒီလိုလမ်းကြောင်းမျိုးကဘာကြောင့်မဖော်ဆောင်နိုင်ဖြစ်နေရတယ်လို့ဆရာတို့သုံးသပ်မိပါလေခင်ဗျာအဲ့ဒါလေးလည်းကျွန်တော်တို့ပြောပြပေးပါအောင်ခင်ဗျာဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်လို့ဟိုမြင်တာကတော့ဟိုအခုအေးအေးဆိုတော့ပေါ်လာတာမကြာသေးပေမဲ့တော်တော်လေးအထူးသဖြင့်ခိုင်မြောက်ပိုင်းမှာဆိုရင်တော့လူလူထောက်ခံမှုရရှိတာပေါ့လေအဲလူလူထောက်ခံမှုရရှိတယ်ဆိုတာလေကျွန်တော်တို့ကတော့ဒါကတော့မမှန်ကန်ကန်နိုင်ငံရေးသဘောထားတွေဒီနေ့ရှိနေတဲ့ကျွန်တော်တိုင်းပြည်ရဲ့နိုင်ငံရေးနဲ့ငြိမ်းချမ်းရေးအခြေအနေတွေနဲ့သိပြီးတော့မသက်ဆိုင်ဘူးပေါ့ဗျ။ဘာကြောင့်လဲကျွန်တော်အဲ့လိုပြောလဲဆိုတော့အေက
ူက2020သူ့အိမ်မက်အဲချမှတ်ထားတယ်အဲ့ဒါကတော့ရခိုင်ချုပ်ကြအာနာပြန်လဲတိဆောင်ရေးပါညာနော်စတဲ့ကိစ္စတွေနောက်အဲ့ဒီကိစ္စတွေကိုလည်းဟိုရခိုင်နိုင်ငံရေးသမားတချို့ပေါ့အထူးသဖြင့်အခုဒေါက်တာအေးမောင်တို့ပြောဆိုနေတာတွေကလည်းအဲ့ဒါနဲ့တလီသေးဖြစ်နေတယ်အဲ့တော့ဆိုတော့ကရခိုင်နိုင်ငံရေးသမားတွေတချို့ကဒီလမ်းကြောင်းနဲ့ပတ်သက်ပြီးတော့ထောက်ခံနေတဲ့သဘောလေးတွေကျွန်တော်တွေ့ရတယ်အဲ့တော့အချိန်တွေကပို့ပြီးတော့ရှုပ်ထွေးတာပေါ့နောက်အဲ့ဒီအထဲမှာကျွန်တော်တို့စီးရေးလှုပ်ရှားမှုကလည်းကျွန်တော်တို့အခုဆိုလို့ချင်းကြည့်ရတာကအေအေရဲ့လှုပ်ရှားမှုကကျွန်တော်တို့ဟိုကြောက်ကြားစစ်သဘောကနေပြောအခုကကျွန်တော်တို့စမီးမှာဖြစ်ခဲ့တဲ့တိုက်ပွဲတွေပါလို့ဆိုလို့ရှင်တော့ဒါကလှုပ်ရှားစစ်သဏ္ဍာန်ဆောင်တဲ့လှုပ်ရှားမှုတွေဒီတစ်ဆင့်သက်လာတယ်အဲ့လိုအချိန်ဒီအောက်မှာနေ့စဉ်နဲ့အမျှဒီလှုပ်ရှားတဲ့အဲစီးလှုပ်ရှားတဲ့လမ်းကြောင်းတွေမှာမိုင်းထောင်တာနောက်ပြီးတော့ကျွန်တော်တို့အရသားတွေကိုကျွန်တော်တို့ဖမ်းကြည့်တာအခုပြီးခဲ့တဲ့ကျွန်တော်တို့ဇင်မြိုင်မှာလဲကျွန်တော်တို့ဒီရဲကင်းကနော်ရဲဘော်ဆေးမိသားစုတွေပျောက်နေတယ်ဆိုတာလဲခုရတီသတင်းစက်ကမရသေးဘူးကြီးအဲ့ဒီလိုလုံနေတဲ့အောင်မှာဇပွဲဝိုင်းမှာနိုင်ငံကြီးကဆွေးနွေးရမယ်လို့ပြောတာတော့ဘယ်သူမှယုံမှာမဟုတ်ဘူးအဲ့တော့ဒါပေမဲ့ဒီစစ်ပွဲကဘယ်သူမှနေမှားတယ်ဆိုတဲ့ကိစ္စကတော့ကျွန်တော်တို့အနေနဲ့ကတော့ဒါပြောဖို့ခက်တာအပြန်လန်အပြစ်တင်ပြန်လန်ဆွဲချက်တင်နေကြတာဒါပေမဲ့တစ်ဖက်ကလက်တွေ့ကျွန်တော်တို့ကြာကြာပြောစရာရှိမယ်ဆိုလို့ရှိရင်အခုဒီအပြစ်ရတယ်လို့ကြေညာတာသူ့ဘက်က6ကြိမ်တမ်မတော်ဘက်က4ကြိမ်ရှိပြီဗျာနောက်ပြီးတော့အချင်းကအပြစ်ဆိုပြီးခဲ့တဲ့မေလအစပြီးခုထိဆိုလို့ရှိရင်ကျွန်တော်တို့တစ်နှစ်နီးပါးတောင်ရှိတော့မယ်အဲ့ဒီအချိန်အတွင်းဘိုင်လက်ထရယ်ဆွေးနွေးပွဲဟာဘယ်တော့မှမဖြစ်ခဲ့ဘူးအခုဒီကိုဗစ်ကာလမတိုင်ခင်တုန်းကတော့နေရာကြောင်းလို့ပြောတယ်ပေါ့ဗျာโอเคအဲ့တော့အခုလာမှာကြတော့အခုဆွေးနွေးနေကြတာဗျာဘယ်သူမှကျွန်တော်တို့ဆွေးနွေးပွဲကြီးဝိုင်းကြီးတွေလုပ်နေတာမဟုတ်ပါဘူးเนาะဗီဒီယိုကွန်ဖရင့်လုပ်နေတာတကယ်တော့လုပ်ချင်လုပ်လို့ရပါတယ်အမှန်ကတော့ကျွန်တော်တော့ဟိုလာလို့တော့ဟိုမလာလို့ရင်ခီးဝေးတာပေါ့ဗျာလာလို့ရင်တော့ပြီးပေါ့အခုကတော့လာဖို့စိတ်မရှိဘူးတစ်ဖက်ကလည်းရပ်ဖို့စိတ်မရှိဘူးအဲ့ဒါကြောင့်ဒီလိုဖြစ်နေတယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်ကတော့ဒီဟိုဥစော်ထေးပြောသလိုသူတို့ဘက်ကနေပြီးတော့ဗီဒီယိုကွန်ဖရင့်လုပ်အောင်လို့ကန့်လန့်နေဆိုတဲ့ကိစ္စကိုကျွန်တော်ကတော့အဲ့ဒါကိုလှုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အခုကဒီမြောက်ပိုင်းဖွဲ့၃ဖွဲ့ဆိုတာအရင်တော့ကခုနှစ်ဖွဲ့ပါတဲ့ FPNCC ရဲ့အစိတ်ပိုင်းတစ်ပိုင်းပေါ့။ဟုတ်ကဲ့။အဲ့တော့အဲ့ဒီကအဓိကလှုပ်ရှားနေတာ၃ဖွဲ့ပဲရှိတော့တယ်။အဲ့ဒီ၃ဖွဲ့အဲ့ဒီ၃ဖွဲ့နဲ့ဖြစ်နေတဲ့ကိစ္စတွေကလည်းကျွန်တော်တို့ကအပြန်အလှန်ခုနကလိုကြေညာချက်တွေထုတ်ပြီးတော့အပြန်လှန်တိုက်နေကြတဲ့အနေအထားမျိုးဖြစ်နေတဲ့ဒါကတော့ဘယ်လို့မှတိုးတက်မှုရှိစရာအကြောင်းမရှိဘူးအဲ့တော့အခုဖြစ်နိုင်တဲ့နည်းနဲ့လုပ်ကြမယ်ဆိုလို့ရှိရင်တပွဲချင်းဆွေးနွေးကြတာကောင်းတယ်ဒီကူကနောက်ဒီကူကနေရာရွေးမနေနဲ့တော့ဗီဒီယိုကွန်ဖရင့်လုပ်ပြီးတော့ညှိနှိုင်းကြအဲဒီအတွင်းမှာနော်တကယ်တမ်းစစ်ချိန်လျှော့ချလာစီးလှူရှာမှုတွေဘယ်ဘက်ကလျှော့ချလဲဆိုတဲ့ကိစ္စကိုကျွန်တော်တို့စောင့်ကြည့်ပြီးအကဲပြရမယ်အနေအထားဖြစ်တယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့လေဆရာပြဟိုတိုက်ပွဲတစ်ခုဖြစ်တယ်ဒီပြည်သူတွေပြစ်မဲ့ပြည်သူတွေတေဆုံးတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါမျိုးတွေမှာဆိုရင်လေဒီလက်နက်ကိုင်အဖွဲ့တွေကတမရော်ကိုဆွဆွဲတယ်တမရော်ကလည်းလက်နက်ကိုင်အဖွဲ့တွေလို့ဆိုပြီးတော့လည်းပြောတယ်ပေါ့နော်ဆိုတော့အဲ့ဒီအရင်ကအခုငင်းငယ်ဆွနွယ်ဝဲဒီဆိုတာကလည်းအဲ့လိုဖြစ်နေပါလေဗျာဟိုတစ်ဖက်ကခေါ်တယ်တစ်ဖက်ကမလာဘူးတစ်ဖက်ကအဲ့လိုပေါ့နော်အပြန်အလှန်ဆွဆွဲချက်တွေလည်းဖြစ်နေတော့ဒါကဆရာတွေးရသားရောဟုတ်နိုင်သေးရလားဆရာအမှန်ကတော့မယိုးသားလို့ဖြစ်နေတာဗျမယိုးသားတယ်ဆိုတော့နှစ်ဖက်လုံးကမယိုးသားတာတွေဖြစ်ကျွန်တော်တို့ဟိုခုနကပြောလို့တမရော်ဘက်ကလည်းခုနလိုအပြည့်ရကြီးညာတွေပြောပြီးတော့ကျွန်တော်တို့စစ်စင်ရေးတွေလောက်တာတွေကျွန်တော်တို့တွေ့နေရသလိုအေဘက်ကလည်းဒီလိုအပြည့်ရခရဆဲတယ်ဆိုပြီးတော့ကျွန်တော်တို့ဒီစေးလှူရှားမှုတွေအဆက်မပြတ်လို့အခုကစစ်ရှင်ကတော်တော်ကြီးထွားလာပြီနောက်ပြီးတော့ရခိုင်လူထုမှာတိတ်နေတာလေအခုစစ်ဘေးကတဲ့အသိ9000လောက်ရှိပြီလို့စင်စရာတချို့ကဆိုးနေတယ်ဗျ။ဟုတ်ကဲ့။အဲ့ဒါတော့တော့ဆိုးရတဲ့အချိန်ကြီးပဲ။ဒါပေမဲ့အဲ့ဒီအချိန်ကြီးတားဆီးဖို့ဆိုတာဒီစစ်ရှင်အပြန်လန်ရှော့ချစစ်ရစဲကြီးညာတာမကြီးညာရတဲ့စစ်ရှင်ကိုစင်ကိုနှစ်ဖက်စလုံးရှော့ချဖို့ရှော့ချပြီးတော့မှနိုင်ငံရေးဆွေးနွေးပွဲအတွက်ကျွန်တော်တို့ညှိနှိုင်းညဖို့ညှိနှိုင်းညဖို့ဆိုတော့ကျွန်တော်က FPNC တစ်ခုလုံးနဲ့ဆွေးနွေးတာရောနောက်ပြီးတော့မြောက်ပိုင်း၃ဘွဲ့နဲ့ဆွေးနွေးတာရောတဲ့တပွဲချင်းဆွေးနွေးတဲ့ bilateral session ကိုဖြစ်စေတယ်
ဒါမှနှစ်ဖက်ပြဿနာတွေသုံးဖွဲ့ဆိုမဲ့တစ်ဖွဲ့နဲ့တစ်ဖွဲ့အချင်းတွေကလည်းတူကြတာမဟုတ်ဘူးအဲ့တော့တစ်ဖွဲ့ချင်းဆွေးနွေးစီခြင်းအဲ့တော့နေရာကိစ္စကိုပြောရမယ်ဆိုလို့ရှိရင်တော့အခုဗီဒီယိုကွန်ဖရင့်စီလုပ်နေကြတာပဲကိုဗစ်ကာလတစ်ချောင်းလုံးအဲ့တော့ငင်းငယ်တကယ်ဖြစ်ချင်များတို့ဖြစ်အောင်လုပ်ကြပါလို့ပြောခြင်းတယ်ဟုတ်ကဲ့ဆရာအဲ့တော့ဆရာဟိုကျွန်တော်တို့ဒီတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့ကရောလေဆရာဆရာတို့ရဲ့ဒီနိုင်ငံရေးပြတ်သားမှုတစ်လျှောက်လုံးမှာဒီတိုင်းရင်းသားအခွင့်အရေးတောင်းဆိုတဲ့အတွက်မညီမျှမှုတွေကိုလက်နက်ဆွဲကိုင်တော်လှန်ပြီးတော့ဒါအခွင့်အရေးကိုဒါတိုက်ယူကြတယ်ဆိုတော့သဘောတရားမှာပဲရှိနေသေးလားပေါ့နော်ဆရာဆရာတို့အဲ့အပေါ်ကိုဘယ်လိုများသုံးသပ်ပါလဲဆရာဒါမှတစ်ခုလုံးရဲ့ပြင်းစစ်ပေါ်သဘောထားနဲ့ညဉ့်ညာရင်ရရှိရေးသဘောထားနဲ့ပတ်သက်ပြီးတော့ပြောရလို့ရှင်တော့အခုကအချိန်ကြီးကောင်းနေချိခဲ့ပါလေ။နော်။ဘာလို့ဆိုတော့အခုရေးလက်နက်ကိုင်ဖွဲ့စည်း15ဖွဲ့တည်းရှိတဲ့အထက်မှာအခုအဲရှစ်ဖွဲ့ကကျွန်တော် NCA လက်မှတ်ထိုးပြီးနှစ်ဖွဲ့ကလည်းနောက်ထပ်ထိုးဖို့အဆင်သင့်ဖြစ်နေ။နောက် FBNC မှာကြည့်လို့ရှင်လေကျွန်တော်တို့ FBNC မှာ1မိုင်လာတို့ကဈေးလွှတ်ချမှုဆိုတချောင်းလုံးမရှိခဲ့ဘူး။အခုအဲ့ထဲကကြမ်းတဲ့၄ဖွဲ့တည်းကကျွန်တော်တို့ KIA ဆိုလို့ချင်းအခုလူလူတောင်းဆိုမှုကြောင့်လားဒါမှမဟုတ်ငញ្ញញရေးသဘောထားတွေပြောင်းလာလို့ဒါတော့မသိဘူးဟုတ်ကဲ့ KIA ဘက်ကလည်းစီးလူရှာမှုရှိတယ်လို့အစိုးရဘက်ကလည်းရှိမှုရှိအဲ့တော့အရေးကြီးတဲ့လက်နက်ကိုင်အင်အားစုတွေအတော်များများကငញ្ញញရေးအတွက်ငញ្ញញရေးစွဲကိုတက်ရောက်ဖို့အတွက်ပြင်ဆင်နေတဲ့ကာလဖြစ်တဲ့အတွက်တစ်ခုလုံးချင်းချုပ်ကြည့်လို့ချင်းကောင်းပါတယ်ဟုတ်ကဲ့ဒါပေမဲ့အဲ့ခုနလူတစ်ဖွဲ့နှစ်ဖွဲ့ပေါ့ဗျာအခုဒီအပိုင်းသုံးဘွဲ့ဆိုတဲ့အခွက်ရေလှုပ်ရှားမှုကိုထိန်းချုပ်ဖို့ပါ။ဟောအဲ့ဒီထိန်းချုပ်မှုကို FBCC ရောတော့ KIA ရောလုပ်သလားမလုပ်သလားတော့ကျွန်တော်တို့မသိဘူးပေါ့ဗျာ။ဟုတ်။တို့တော့ဒီလှုပ်ခွက်ရေလှုပ်ရှားမှုတွေကတော့ကျွန်တော်တို့ရှိနေသေးတာပဲ။အဲ့ဒီထဲမှာဟိုရခိုင်ပြည်ရဲ့စီးရေးအခြေအနေကတော့ပိုပြီးဆိုးလာတယ်။အခုကတော့တို့ကဟိုမျိုးရင်းပြောင်းချာနောက်ပြီးတော့ကျွန်တော်တို့တချို့နေရာတွေမှာလှုပ်ရှားစစ်တရားနဲ့အဲလှုပ်လာတွေရှိတယ်။ဟုတ်။တို့တော့အခုလုံးအချိန်ကြီးရကြည့်လို့ရှင်အေးအေးအနေနဲ့လဲကျွန်တော်တို့အေးအေးအနေနဲ့လဲကျွန်တော်တို့ဒီဘောပေါ့ဟိုရခိုင်ချုံချာအနာပြန်လဲရရှိရေးဆိုရဲလုပ်ငန်းစဉ်တိုင်းတော့လို့ရှင်မအောင်မြင်နိုင်မှာပေါ့အလားတူတမတော်အနေနဲ့လဲအေးအေးကိုအပြတ်အမြင့်ပြုတ်ချိန်မုံမယ်ဆိုရဲဟာလဲဖြစ်မှာမဟုတ်ပြီးခဲ့တဲ့ဒီပစ်စစ်အနှစ်80ကျော်အတွေ့အကြုံလိုပဲကြာလီနာလီပဲဖြစ်မှာပေါ့အဲ့ဒီချက်သဘောပေါက်ဖို့လိုတယ်အထူးသဖြင့်ကျွန်တော်ရခိုင်နိုင်ငံရေးအင်အားစုတွေရခိုင်မျိုးသားအင်အားစုတွေရခိုင်ဒီမိုကရေစီအင်အားစုတွေနေနဲ့အဲ့ဒီကိစ္စနဲ့ပတ်သက်တဲ့ကိစ္စမှာပွင့်ပွင့်လင်းလင်းနဲ့ရဲရဲတင်းတင်းအမှန်အမှန်ခွဲခြားပြီးတော့ကျွန်တော်တို့ပြဿနာတွေကိုတင်ပြဆွေးနွေးကြဖို့လိုတယ်ကျွန်တော်တို့အဲ့ဒါအပြင်ပါလူတွေပြောနေတာတဲ့ဆိုင်ရခိုင်နိုင်ငံရေးသမားတွေကအဲ့ဒီကိစ္စတိုင်းနဲ့ပတ်သက်လို့ငြိမ်းချမ်းလမ်းကြောင်းပေါ်ရောက်ဖို့အတွက်အဲတို့အနေနဲ့ဘယ်လိုပါဝင်မလဲဆိုတဲ့ကိစ္စကိုတို့ကိုယ်တိုင်စဉ်းစားရမယ်အချိန်ရောက်ပြီဟုတ်ကဲ့ဆရာဟိုကျွန်တော်လည်းလေဆရာဒီရခိုင်ပြည်နယ်မှာလက်နက်ကိုင်ပဋိပက္ခတွေစတင်ပြီးတော့ဒါပေါ်ပေါက်လာတဲ့ဖြစ်ပေါ်လာတဲ့အချိန်တုန်းကနေရပါတော့ဒီရခိုင်ဒီပါတီနိုင်ငံရေးပေါ့နော်လွတ်တော်နိုင်ငံရေးလမ်းကြောင်းမှာဥဆောင်ပြီးတော့နေကြတယ်လွတ်တော်ကိုယ်စားလှယ်တွေနိုင်ငံရေးပါတီတွေကိုကျွန်တော်တို့မေးတဲ့အခါမှာသူတို့အနေနဲ့လည်းဒီပြဿနာဒီကြားတွေကိုပြည်လျာပြည်လျာကြောင်းပေါ့နော်ဂျားဝင်ဆောင်ရွက်ပေးလို့ပေမဲ့လည်းလမ်းမပွင့်တဲ့အခြေအနေမျိုးကလည်းဖြစ်နေပါတယ်ဆရာသူတို့ဘက်ကလည်းအဲ့ဒီလက်နက်ကိုင်ပဋိပက္ခစတင်တဲ့အချိန်တုန်းကနေတောင်းဆိုခဲ့တာလေကျွန်တော်တို့တွေ့ပါတယ်ဆရာဆိုတော့ဒီဟိုတစ်ဖက်ကရောပေါ့နော်ဒီစပေးဆောင်ပြည်သူတွေဒုက္ခပြည်သူတွေဒုက္ခရောက်နေရတဲ့အတိဒုက္ခရောက်နေရတဲ့ဟာတွေကိုထောက်ရှုပြီးတော့ဒီနိုင်ငံရေးဆက်ဆံမှုလမ်းကြောင်းကိုပါတီနိုင်ငံရေးလွတ်တော်နိုင်ငံရေးလမ်းကြောင်းကသွားနေတဲ့ဟာတွေနဲ့ဘာကြောင့်မဖွင့်ပေးတာလို့ဆရာတို့ထင်တော့ဖွင့်ပေးဖို့ကောဆရာတို့ဘာတွေတိုက်တွန်းလိုတာမျိုးရှိမလဲဆရာအဲ့ဒီပြဿနာပြောရင်တော့ကျေတော့လိမ့်မယ်ဆရာဟုတ်ကဲ့ဆရာဒီပြဿနာကဘာပေါ်ရသူဟာသူရခိုင်သမရနိုင်ငံမဲထောင်ထောင်ဘာပဲထောင်ထောင်သူတို့ရဲ့အမျိုးသားခွင့်ရေးတွေဆုံးရှုံးနေတာတော့အနည်း80ကျော်နေ။ဟုတ်။အဲ့ဒီကိစ္စဖြစ်ရှင်းဖို့အတွက်ဗမာကျွန်တော်တို့မြန်မာနိုင်ငံမှာ Federal Democracy နိုင်ငံထူထောင်နေမယ်ဆိုပေမဲ့အဲ့ဒါကလည်းလက်တွေ့ဗမာပြည်ရဲ့ဒီလက်ရှိ2008ဖွဲ့စည်းအုပ်ပုံအောက်မှာဖြစ်နေတဲ့လှုပ်ရှားမှုတွေအရပြောလို့ရှိရင်အဲ့ဒီFederal Democracy နိုင်ငံထူထောင်မှုအတွက်2008ဖွဲ့စည်းပုံကိုပြုပြင်ပြောင်းလဲတဲ့ကိစ္စပြန်ပြောရမှာဖြစ်တယ်။အဲ့ဒါဒီကြောင့်လဲကျွန်တော်တို့တစ်ဖက်ကတိုင်းနာလက်နက်ကိုင်ဖွဲ့စည်းတွေကပြောစရာတွေဖြစ်တယ်လို့တိုင်းနာနိုင်ငံရေးအင်အားစုတွေကကျွန်တော်တို့ပြောစရာတွေရှိတယ်။နော်အဲ့ဒီထဲမှာ
တို့ဒီအာဏာရထားတဲ့ NLD ပါတီကိုယ်တိုင်ကလည်းကျွန်တော်တို့ဟိုကျွန်တော်တို့တစ်ချောက်တဲ့လူဟာမျိုးပေါ့ဗျာနော်ကျွန်တော်ကိစ္စမျိုးပေါ့ဒေသဆိုင်ရာလွှတ်တော်တွေကသူတို့ဝန်ကြီးချုပ်ရွေးချယ်ခွင့်တော်မှာ NLD ကဒီဟာနဲ့ပတ်သက်လို့သဘောထားမကြည့်နိုင်ဘူးအဲ့တော့တစ်ဖက်ကတမ်းတော်ကအဲ့ဒါတွေနဲ့ပတ်သက်ပြီးတော့တန်းခိုင်ပုံပြိုးနဲ့ပေါင်းပြီးအဲ့ဒီဆိုရည်တင်နေနောက်တန်တဲ့ NLD တင်နေဖွဲ့စည်းပုံပြုပြင်ဆိုင်ရာကိစ္စတွေသူတို့ကကန့်ကွက်တယ်ဟုတ်ကဲ့ကဲတန်နေရာကြီးကဒီတိုင်းသွားရင်တော့အတော်ကြာအောင်ပဲနော်ဟုတ်ကဲ့အဲဒေါ်စန်းစုကြည်ရဲ့အမျိုးသားပြန်လဲတင့်မြတ်ကြီးအောင်မြင်သားမအောင်မြင်လားဆိုတာလဲပြီးခဲ့တဲ့ဟိုတည်းနေကကျွန်တော်တို့သွတ်တော်ဥက္ကရာဒီခွန်မြတ်ကိုဝိုင်းပြီးတိုက်နေကြတဲ့နိုင်ငံရေးရတိုက်ခိုက်နေကြတဲ့ကိစ္စတွေအားလုံးကဖော်ပြနေတာအဲ့တော့ဆိုတော့ခုနကရခိုင်ပြည်ထနာအကြောင်းလားကျွန်တော်ရခိုင်နိုင်ငံရေးသမားလေးတွေလို့ပြောတာတကယ်ကတော့ကျွန်တော်တို့မြန်မာပြည်တပြည်လုံးမှာရှိနေတဲ့ကျွန်တော်နိုင်ငံရေးအင်အားစုတမ်းမတော်ဒီအင်အားစုတွေမှာပိုးပြီးတောင်တာဝန်ရှိသေးတယ်အဲ့တော့တကယ်လို့သာကျွန်တော်တို့အခုဒီ21ရာစုပန်းလုံးအစည်းအဝေးကနေပြီးတော့ကျွန်တော်တို့ဆုံးဖြတ်ချက်တွေဒေါ်လေးထီးရောက်ချနိုင်တဲ့ Federal Democracy တိုင်းပြည်အတွက်အခြေခံမူတွေချမှတ်နိုင်တယ်ဆိုလို့ချင်းကျွန်တော်တို့ဘက်ကပြောစရာရှိအခုကတော့ဖြစ်အောင်အားလုံးကဝိုင်းပြီးဖြတ်နေကြသလားလို့တော့ကျွန်တော်စဉ်းစားနေတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်လို့ကမြန်မာနိုင်ငံရေးသမားတွေရောတမ်းမတော်ရောတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေရောတိုင်းသားနိုင်ငံရေးပါတီတွေပါဒီကိစ္စအတွက်ကျွန်တော်တို့ပြင်းပြင်းထန်ထန်ကျွန်တော်တို့တောင်းဆိုကျွန်တော်တို့လုံခြားကြအောင်ခဏလေးပါဗျာခဏလေးပါဗျာကျွန်တော်ဒီဘက်ကနည်းနည်းပြတ်သက်အဲ့ဒါပါဗျာဟုတ်ကြအဲ့တော့လေးကြခုနကတော့ဟာလေးပေါ့နော်ကြစစ်မှန်တဲ့ကျွန်တော်တို့ Federal Democracy နိုင်ငံထူဖို့ဆိုအခြေခံလိုအပ်ချက်ကအမျိုးသားပြန်လည်တင်မြတ်ရေးလုပ်ငန်းစဉ်အကောင့်ထည့်ဖို့ဟုတ်ဖြစ်ပါတယ်မြို့ပြန်လဲတင်မြတ်ရေးအကောင့်ထည့်ဖို့လုပ်ငန်းစဉ်ဆိုတာတပြည်လုံးနေနဲ့ပုံမှန်လည်းပြောရလို့ရှိရင် NLD ဒီမိုကရေစီအင်အားစုတွေနဲ့ကျွန်တော်တို့တမ်းမတော်တန့်ခိုင်ဖွံ့ဖြိုးရေးအင်အားစုတွေကြားထဲမှာရှိနေတဲ့ဒီဘောင်းတော်လန်ခါတဲ့တောင်းတော်ရန်စားတွေနဲ့အပြန်လန်သူတင်ပြတာငါကန့်ကွက်ငါတင်ပြတာသူကန့်ကွက်ဆိုတဲ့အနေအထားကြီးကိုပြောင်းလဲနိုင်မှုလိုပါတယ်အဲ့ဒါပြောင်းလဲနိုင်မှုအတွက်အခုကျွန်တော်တို့လက်တော်လုံးနိုင်တဲ့ကိစ္စတော့ဘာလဲဆို2020ရွေးကောက်ပွဲကြလို့ရှိရင်အဲ့လိုအင်အားစုတွေကျွန်တော်တို့လွတ်တော်ထဲမှာတိုးပွားမလာအောင်လူလူကအသိရှိရှိနဲ့အဲဝိုင်းဝန်းလုပ်ကြမယ်ဒီတော့ထဲမှာကျွန်တော်တို့21ရာစုပန်လုံရဲ့အခြေခံဒီ Federal Democracy အခြေခံမူတွေရရှိဖို့အတွက်ကြိုးပမ်းတဲ့လုပ်ငန်းစဉ်ကိုလည်းတစ်ဖက်ကတဆင့်တိုးပြီးလုံမှန်းသွားလို့ရှိရင်အဲ့တန်တဲ့တော့ကျွန်တော်တို့ဖြေလျော့မှုတွေရှိလာနိုင်လို့လူထင်ပါတယ်ကျွန်တော်ထင်တာကဒီကိစ္စတွေကကျွန်တော်တို့တမ်းတော်ရဲ့ဖွဲ့စည်းပုံနဲ့လည်းဆိုင်တယ်သို့သောဒီ2020မှာရွေးကောက်ပွဲရှိတယ်လို့တမ်းတော်ဒီအစိမ့်ရာရှိကြီးတွေကြားထဲမှာလည်းကျွန်တော်တို့အပြောင်းလဲတွေရှိကောင်းရှိနိုင်တယ်လို့မျှော်လင့်ပါအဲ့ဒီအပြောင်းလဲတွေကခုနလိုအမျိုးသားပြန်လဲတင့်မြတ်ရေးစီကိုဥတီမဲ့အပြောင်းလဲမျိုးဖြစ်ပါစေလို့ကျွန်တော်ဆုတောင်းပါတယ်အဲ့လိုမှမဟုတ်လို့ချင်းတော့ဒီဟာကကျွန်တော်တို့ပြည်တွင်းစစ်နဲ့ပြည်တွင်းညီညာရေးကယာပြီးကိုရောက်သွားနိုင်တယ်လို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့ဆရာ။အဲ့တော့ဆရာအခုလက်ရှိအခြေအနေမှာတော့ရခိုင်ပြည်နယ်မှာကပြဿနာဟိုအစိုးရရာဆုံးအခြေအနေပေါ့နော်ဆရာ။ဆိုတော့ရွေးကောက်ပွဲတော်မှာဟိုနေမင်းမလုံးဂျုံမှုကိုအကြောင်းပြုပြီးတဲ့အခါမှာရွေးကောက်ပွဲတွေတော်မှာမကျင်းပနိုင်တဲ့အခြေအနေမျိုးဖြစ်သွားခဲ့မယ်ဆိုရောဆရာ။အဲဆိုကြပါစို့ကျွန်တော်တို့အဲ့ဒီလိုအခြေအနေမျိုးမဖြစ်ရအောင်ဒီလက်ရှိရခိုင်ပါတီနိုင်ငံရေးလမ်းကြောင်းကိုသွားနေတဲ့အုပ်စုတွေအနေနဲ့ဆိုရောဆရာအဲ့လိုပေါ့နော်ဟိုတွန်းတွန်းတိုက်တိုက်နဲ့ဒီဂျားဝင်ပြဿနာကိုဂျားဝင်ပြီးတော့ဆောင်ရွက်ဖို့အတွက်ကိုဆိုရင်ဆရာဘာတွေတိုက်တွန်းလိုတာမျိုးရှိပါအောင်လဲဆရာအဲ့ဒါကတော့ဗျာတခုကတော့ကျွန်တော်တို့အခုရခိုင်အီဖွဲ့ဆိုတာကအခုရခိုင်နိုင်ငံရေးအင်အားစုတွေနဲ့တနီးမုံတနီးဆက်ဆက်နေတဲ့အဲလူတွေပဲဖြစ်ပါအဲ့ဒါကြောင့်ကျွန်တော်ခိုင်ပြဿနာနဲ့ပတ်သက်ရင်ခိုင်နိုင်ငံရေးအင်အားစုတွေနေတဲ့ဒီကိစ္စနဲ့ပတ်သက်လို့တက်တက်ကြွကြွနဲ့ကျွန်တော်တို့ဖြစ်တင်ဖြစ်တတ်တဲ့လမ်းကြောင်းကိုဥဆောင်ပေးရဖို့ဥဆောင်ဖောက်ပေးမှုတိုက်တွန်းလိုတယ်။ပြောချင်တဲ့အဓိပ္ပာယ်ကခိုင် AES လူချင်းမှုတွေလက်တွေ့မှာချော့ချဖို့နောက်ပြီးတော့တကယ်လို့ရွေးကောက်ပွဲတွေရခိုင်ပြည်မြောက်ပိုင်းမှာအပြည့်အဝမကျင်းပနိုင်ဘူးဆိုလို့ရှိရင်မလစ်ကရခိုင်လွတ်တော်မှာရနေတဲ့ရခိုင်နိုင်ငံရေးသမားတွေရဲ့ခွင့်ရည်ဆုံးရှုံးသွားလိမ့်မယ်လို့ကျွန်တော်သတိပေးချင်တာ။အဲဒါကြောင့်
သူတို့အနေနဲ့တွတ်တော်ကျွန်တော်ရွေးကောက်ပွဲတွေ2020ရွေးကောက်ပွဲတွေကျင်းပနိုင်မှုအတွက်သူတို့လည်းလည်းဝိုင်းဝန်းညားဖို့ဟိုတစ်ဖက်ကလည်းစစ်ရှင်ကြီးရှော့ချနိုင်အောင်ကျွန်တော်တို့ဖြောင်းညနားချပေးကြဖို့နောက်တရားမျှတတဲ့နိုင်ငံရေးလမ်းကြောင်းတစ်ခုကိုသူတို့ကိုယ်တိုင်ပါဝင်အားဖြည့်ပေးကြဖို့ကျွန်တော်ကတော့မေတ္တာခံယူပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့လေဆရာအခုကျွန်တော်တို့တိုင်းပြည်ရဲ့အခုရှေ့မတိုးနိုင်ဖြစ်နေရတဲ့ဒီငြိမ်းချမ်းရေးလုပ်ငန်းစဉ်ဒီ21ရာစုပင်လုံကနေပြီးတော့ပေါ်ဆောင်မဲ့ကျွန်တော်တို့ဟိုပေါ့ဟိုနိုင်ငံရေးဆွေးနွေးညှိနှိုင်းမှုတွေအဲ့ဒီကနေပြီးတော့အခြေခံဥပဒေပြင်ဆင်ရေးတွေအတိပေါ့နော်ဖက်ဒရယ်ပြည်ထောင်စုကိုတက်လန်းနိုင်ဖို့ကတော့ဒီခီးလန်းကြီးမှာပေါ့နော်အခုငြိမ်းချမ်းရေးလုပ်ငန်းစဉ်တွေရှေ့မတက်နိုင်ရတဲ့အကြောင်းရင်းတွေထဲမှာပေါ့နော်ဆရာအဓိကကအဖွဲ့အစည်းတစ်ခုကိုကများဒီလိုမျိုးဖြစ်အောင်ဆောင်ရွက်နေတဲ့ဟာမျိုးတွေများရှိနေလို့ဒီလိုမျိုးကြံ့ကြာနေရတာမျိုးဒီလိုမျိုးအထင်အငော့တွေဖြစ်နေရတာမျိုးဒါမျိုးတွေများဖြစ်နေနိုင်မလားပေါ့နော်ဆရာဆုံးချက်ကတော့အဓိကတစ်ခုပဲပါဘူးဆုံးချက်ကတော့2008ဖွဲ့စည်းပုံပြုရင်ပြောင်းလဲရေးကိုကျွန်တော်တို့လွတ်တော်ကဆုံးဖြတ်ပေးနိုင်တဲ့အထင်အကျင်းတစ်ခုရအောင်ကျွန်တော်သွားမှုအဲ့ဒါမပြုပြင်နိုင်ရင်ကြံတဲ့ကိစ္စဘာမှမလုပ်နိုင်ဘူးအဲ့တော့2008ဖွဲ့စည်းပုံကိုကျွန်တော်တို့အခုကျွန်တော်အမြင်ပြောရလို့ရှင်တော့ကျွန်တော်ပြည်သူလူထုအမြင်အရပြောလို့ရှင်တော့တမရဝတင်ပြထားတဲ့26တင်းနဲ့ပတ်သက်တဲ့အခွင့်အရေးတွေကလည်းတိုင်းသားကြီးရတဲ့နဲ့ဟောအလားတူဒီပါတီကတင်ပြထားတဲ့အချက်တရားကျော်ကလည်းဒါကို Federal Democracy တိုင်းပြည်ဖြစ်တည်ဆောက်ဖို့အတွက်တော့ဒါတွေကအတော်ပျော်ပြောင်းတဲ့အခြေခံအပြင်မှန်ကန်တဲ့လမ်းကြောင်းလို့ကျွန်တော်ယူဆပါတယ်အဲ့လမ်းကြောင်းတစ်ခုပေါင်းစပ်နိုင်မယ်အနေထားတစ်ခုကိုသွားကြဖို့ပါအဲ့လိုသွားနိုင်မှုကတော့2020ဟာရွေးကောက်ပွဲဟာအခွင့်အလမ်းတရားဖြစ်လာနိုင်တယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်ဒုဗန်းညာဟုတ်ကဲ့ပြောချင်ပါတယ်ဆိုတော့လေဆရာဟိုကျွန်တော်တို့ဒါပြီးခဲ့တဲ့ဟိုလွတ်တော်အစည်းအဝေးမှာပဲပေါ့နော်ဆရာကြည်လိုက်လို့ရှိရင်တော့ဒီလူထုပါတီပေါ့နော် NLD ပါတီကကိုယ်စားလှယ်တွေရဲ့ပြီးတဲ့အခါမှာတမတော်နဲ့ USDP ကကိုယ်စားလှယ်တွေကတစ်ဖက်ပေါ့နော်ပဋိပက္ခအသွင်ဆောင်တဲ့ဟိုထိတ်တိုက်တွေးမှုတွေအဖြစ်အများစုကတော့မှတ်ယူကြတယ်ပေါ့နော်ဆရာပြီးတဲ့အခါမှာလည်းနိုင်ငံရေးအရာဆိုလို့ရှိရင်လည်းဟိုတမတော်ကထိတ်ချုပ်မှုရခက်ခဲတယ်အဲ့လိုမျိုးတွေပဲမြင်ကြတာပေါ့နော်ဆရာဒါပေမဲ့ပြီးခဲ့တဲ့လွတ်တော်ထဲမှာဆိုတမတော်ရဲ့ budget တွေတောင်မှသူတို့ဒါဖြတ်တောက်လိုက်တာမျိုးတွေဒီလုံနိုင်နဲ့ဟိုစွန့်ရည်ရှိတယ်ဆိုတာကိုကျွန်တော်တို့မြင်ရတယ်ဆရာရဲ့အဲ့တော့ဒီဟာတွေကအိုးရခိုင်ပြဿနာဆိုရင်လည်းဟိုပြည်သူအစိုးရကညွန်ကြားတဲ့အတွက်သူတို့တိုက်ရပါတယ်လို့တမတော်ကလည်းပြောတယ်ပေါ့ဆိုတော့အဲ့ဒီဟာတွေမှာတမတော်ကိုညွန်ကြားလို့မရတဲ့အတွက်အဲ့လိုဖြစ်နေတာလားဘာကြောင့်လို့ဆရာထင်ပါလဲဆရာတမတော်ကတော့ဟိုညွန်ကြားလို့မရဘူးဆိုတော့ခုနကပြဿနာပဲပြန်ပြောရမှာပဲဟုတ်ဟုတ်တမတော်ကမြန်မာနိုင်ငံရဲ့ဥဆောင်မှုအခမ်းမှာပါဝင်ရမယ်ဆိုတဲ့ချက်လက်ကြီးရှိတာပေါ့အဲ့ဒါအပြင်ကျွန်တော်တို့ရွေးကောက်ခန္ဓာမဟုတ်တဲ့ကိုယ်စွဲ25ရာခိုင်နှုန်းကိုထည့်ထားတယ်။ဟုတ်ကဲ့။အဲ့လိုကိစ္စတွေရှိတာပေါ့ဗျ။အဲ့တော့အဲ့ဒါတွေပြုပြင်ဖို့ကြိုးစားတာလဲဟိုမအောင်မြင်ပါဘူး။မအောင်မြင်တာလဲဒီခုန2008ခြေကံဥပဒေပြဿနာကြောင့်။အဲ့တော့တကယ်ကတော့အခုကတော့ကျွန်တော်တို့မြန်မာနိုင်ငံရေးမှာ power struggle ဖြစ်နေတာ။power struggle ဆိုတာကအင်အားစုနေရပါဟုတ်ကူတမရုံနဲ့တန်ခိုင်ပုံတို့ရင်းနဲ့ပူးပေါင်းထားတဲ့အင်အားရယ်ဟောကျွန်တော်တို့ဒီ NLD နဲ့ဟောတခြားသောဒီမိုကရေစီအင်အားစုကြီးအင်အားစုတတိယအင်အားစုကတော့တိုင်းသားတွေပေါ့တိုင်းသားတွေတော့တကယ်ပြောရလို့ရှိရင်တို့အနေနဲ့တို့အနေနဲ့တပီလုံးအနေနဲ့ဆုံးဖြတ်ပေးနိုင်တဲ့အနေထားတော့မရှိပါဘူးဟုတ်တို့ညာလေတကယ်တမ်းကျွန်တော်တို့ဒီအင်အားစုနေရာရဲ့ပြစ်ပကထိတ်ရောက်လာပြီဆိုရင်တော့သူတို့ကအဆုံးဖြတ်ပေးမယ့်နေရာမှာရောက်လာတယ်။အဲတော့ဒီစာလေးကိုအဲတော့ပြောချင်တဲ့အဓိပ္ပာယ်ကတော့လက်ရှိခင်းကျင်းတဲ့လက်ရှိဖွဲ့စည်းပုံအောက်မှာတော့အမျိုးသားတံမြင်ပြန်လည်တင့်မြရေရောဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေရောအောင်မြင်နိုင်စရာအကြောင်းမရှိဘူး။2020အခင်းကျင်းတွင်မှာကျွန်တော်တို့တွတ်တော်ပင်ကျွန်တော်တို့အပြောင်းလဲတွေဖြစ်လာရင်ဒါမှမဟုတ်လို့ရှင်တမတော်တွေကအပြောင်းလဲတွေကြောင်းနော်ကျွန်တော်တို့တမတော်ရဲ့အခန်းကတစုံတရာအပြောင်းလဲမှုတွေရှိလာရင်ကျွန်တော်တို့2020အလွန်မှာတော့ကျွန်တော်တို့ဒီတဲ့ပုံပြလုပ်နိုင်ကားလို့ပြောလို့မိပါတယ်အခုအချိန်ဒီတိုင်းတော့လို့ကတော့ကျွန်တော်တို့ဟိုဘယ်တော့မှကျွန်တော်တို့အတွန့်ရှိတဲ့ညဉ့်ဉန်းရင်းလည်းရမှာမဟုတ်ဘူးဖက်ဒရယ်ဒီမိုကရေစီနိုင်ငံလဲထူထောင်မှုတွေအခြေခံချက်လက်တွေပြီးဆောင်နိုင်မယ်လို့ထင်ပါဦးဟုတ်ကဲ့ဆရာ
အဲ့တော့လေဆရာဆရာလည်းဟိုဆက်ဆပိုင်းမှာတော့ဆရာပြောသွားပါတယ်ဆရာဆိုတော့ကျွန်တော်တို့ရဲ့ဒီတိုင်းရင်းသားဒီကျွန်တော်တို့ရဲ့ဒီတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတိုင်းရင်းသားနိုင်ငံရေးအင်အားစုတွေအနေနဲ့ဆိုရင်ရောဆရာသူတို့ရဲ့ဒီတိုင်းရင်းသားအခွင့်အရေးတောင်းဆိုမှုတွေကရောဆရာဒီကျွန်တော်တို့ Federal ဆိုတဲ့ဟာထက်ကျော်လွန်ပြီးတော့များသူတို့ရဲ့လိုလားမှုတွေကဟိုမြင့်မားသွားကြဒါကရောအကြောင်းရင်းတစ်ချက်များဖြစ်နေနိုင်မလားဆရာဥပမာအခုရခိုင်တက်မတော်လို့ဖြစ်နေတဲ့ကိစ္စမျိုး confederation ယူစလို့ဟာမျိုးပေါ့နော်ဆရာအဲ့ဒါမျိုးတွေအကြောင်းများဒါကဟိုရှင်းမတတ်နိုင်ဖြစ်နေရတာမျိုးများဖြစ်နိုင်မလားပေါ့နော်ဒါကျွန်တော်တို့စဉ်းစားကြည့်တာပါဆရာ brainstorm လုပ်ကြည့်တာပါဆရာဟုတ်ကဲ့ပါဟုတ် Federal Democracy နိုင်ငံထူထောင်ရေးနဲ့ပတ်သက်လို့ရှင်တိုင်းသားလက်နက်ဖွဲ့စည်းအများစုကအခြေခံအားဖြင့်ဆွေးနွေးညှိနှိုင်းကြဖို့နိုင်ငံရေးအဖြစ်ရှင်းကြဖို့သဘောထားတွေအများစုမှာရှိတယ်။ဒါပေမဲ့ဤရခိုင်တမတော်ရဲ့သဘောထားကတော့နော်ဒီကြပြဿနာတစ်ခုဖြစ်တယ်။ဒီကြပြဿနာဆိုတာကသူကဖက်ဒီမိုကရေစီလောက်တဲ့မကျေနပ်နိုင်ဘူး။ Confederation ဒီကတောင်းဆိုချင်။ဒီကြရခိုင်တမနာနိုင်ငံထူထောင်နေတယ်။၎င်းနောက်ပြီးတော့ဒီဟိုဘိုးတော်ဖျားလက်ထက်ကဟိုဆုံးရှုံးသွားတဲ့နော်ဟိုရခိုင်အချုပ်ဒါအနာကိုပြန်ရကြည့်ဆိုတာတွေကဒါဗမာပြည်လက်ရှိနိုင်ငံရေးအခင်းကျင်းတဲ့ခုဒီယူဆကိုတကယ်တမ်းတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေထဲမှာချပြဆွေးနွေးမယ်ဆိုရင်တောင်မှအများစုလက်ခံမယ်လို့ကျွန်တော်မထင်ဘူး။ဒါမို့အဲ့ဒါကတီးခြားပြဿနာပြီးသန့်ပြဿနာဖြစ်တယ်။တီးခြားပြဿနာဖြစ်တဲ့တော့မဖြေရှင်းရမှာမဟုတ်ဘူး။ဖြေရှင်းရမယ်။တီးခြားဖြေရှင်းရမယ်။အဲ့ဒါတွေကိုကျွန်တော်တို့တော့မြောက်ပိုင်းသုံးဘွဲတို့နော်ဒါမှမဟုတ် FBNC ဒီခုနှစ်ခွဲတို့နော်ဟို KIA နဲ့ပေါင်းပြီး၄ဘွဲတို့ဆိုတော့အဲ့ဒီဟာလို့အမြင်မတူတဲ့သဘောထားမတူတဲ့အနေအထားတွေကိုဥတွဲဆွေးနွေးနေတာလည်းအလုပ်ဖြစ်မဖြစ်ဘူးလို့ကျွန်တော်ယူဆပါတယ်။ဒါမှမဟုတ်ရခိုင်ပြဿနာကိုအေအေပြဿနာကိုပြည်ချနိုင်ငံရေးပြဿနာတစ်ခုအနေနဲ့ဆွေးနွေးနိုင်ဖို့လိုတဲ့ကျွန်တော်တို့အဲ့ဒီအတွက်ပထမဆုံးလိုအပ်ချက်ကအပြန်အလှန်စစ်ရှင်ကြီးရှော့ချဖို့လို့ဒီတဲ့ကြာရင်ပြည်သူတွေဒီတဲ့ရခိုင်ပြည်သူတွေဒီတဲ့နားပါလိမ့်မယ်။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆိုတော့ဆရာလည်းဟိုဒီကျွန်တော်တို့ရဲ့ဆက်သွယ်မေးမြန်းခန်းတွေ့ဆုံမေးမြန်းခန်းနေ့တိုင်းမှာရောတခြားမီဒီယာတွေနဲ့ရဲ့တွေ့ဆုံမေးမြန်းခန်းနေ့မှာဆိုလို့ရှိရင်လည်းဆရာအမြဲတစေသတိပေးပြီးတော့ဆရာပြောကြားလေးရှိပါတယ်ဆရာဒါပေမဲ့ဆရာရဲ့ဆရာတို့ကျွန်တော်တို့ဆိုတာလည်းဒါသတင်းမီဒီယာအလို့ကျွန်တော်တို့လောက်ကြတယ်ဆရာတို့ကလည်းဒါနိုင်ငံရေးလိလာသုံးသပ်သူတွေကအနေနဲ့ပြောကြားဆိုကြတယ်ပေါ့နော်ဆရာဒါပေမဲ့အဲ့ဒီလိုပြောဆိုချက်တွေကဆရာတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေကလည်းဟိုဂယူးမဆိုင်ကြဘူးတို့ရလည်းဂယူးမဆိုင်ဘယ်ရမှာလဲဒီကစိုက်ကြတာမျိုးမဟုတ်ဘူးလို့ကျွန်တော်တို့ကတော့တန်တရားရှိလာပြီဆရာရယ်ဆိုတော့ဟိုဟိုဆရာတို့ပြောနေတာတွေကျွန်တော်တို့မေးပေးနေတာတွေကဟိုသူတို့ကဘလို့သဘောထားမျိုးရှိနေတယ်လို့ဆရာတို့သုံးသပ်လိုက်ချင်ပါလေဆရာအဲ့ဒီလိုကိစ္စကြီးကြတော့အခုကနိုင်ငံရေးအင်အားစုအဲ့ဒီထက်မှလက်နက်နဲ့ပေါင်းစပ်ထားတဲ့အင်အားစုပေါ့လက်နက်ကိုင်နိုင်ငံရေးအင်အားစုတော့ကိုယ်ပွဲစီမျိုးတွေတည်ရှိပြီဆိုလို့ချင်းဘာတွေတော့ဖြစ်လာလဲဆိုတော့အကျိုးစီးပွားဆိုင်ရာပြဿနာတွေကပေါ်လာတယ်။ဟုတ်ကဲ့။အဲ့တော့အကျိုးစီးပွားဆိုင်ရာပြဿနာတွေကိုကျွန်တော်တို့ထည့်သွင်းစဉ်းစားနေတဲ့အတွက်တချို့သောပြဿနာတွေမှာကျွန်တော်တို့ဟိုအဲ့တော့ဗျာဘယ်သုံးမဲ့ခြုံကြည့်လိုက်ဗျာ။ဟုတ်ကဲ့။ဆိုကြတာကျွန်တော်ပြောချင်တာကအခုNLD နဲ့ဒီမိုကရေစီအင်အားစုနောက်ပြီးတော့တမရုံနဲ့တန့်ခိုင်ကွန်ပျူတာတိုင်းသားနိုင်ငံရေးအင်အားစုနဲ့လက်နက်ကိုင်အင်အားစုအားလုံးဟာသူ့ပြဿနာနဲ့သူလုံးလည်လိုက်ပြီကြ။နောက်ပြီးတော့ဘသူမှမှပြပြဝဝအဆုံးပြတ်ပေးနိုင်တဲ့အင်အားနဲ့အာဏာမရှိဘူး။ Everybody ကအများစုရတယ်သို့တော့အာဏာတစ်စိတ်တစ်ပိုင်းမရဘူး။တမရုံနဲ့တန့်ခိုင်ကွန်ပျူတာတစ်စိတ်တစ်ပိုင်းမရကိုတိုင်းနာလက်နက်ကိုင်ဖွဲ့စည်းတရားလေဒေသဆိုင်ရာအာဏာနဲ့သူတို့အကျိုးစီးပွားတွေရှိကြတယ်အဲ့တော့အဲ့ဓာ ड़ी ကိုဘယ်သူမှအထီးကိတ်မခံနိုင်ကြဘူးအဲ့ဒီခါကျတော့ကျွန်တော်တို့မီဒီယာတွေကဘလောက်ပဲညှို့ညွတ်ပါပြောပြောအစိုးရကတန့်ဟိုကျွန်တော်တို့အမျိုးသားပြန်လည်သိမြင်ရေးဘလောက်ပဲပြောပြောနော်ကျွန်တော်တို့ဘာမှထီအောင်မှုမရှိပါဘူးအဆုံးဖြတ်ပေးနိုင်တဲ့အင်အားစုတွေထဲမှာသူညီတဲ့သဘောထားနဲ့ဂျိုးသားတဲ့နိုင်ငံရေးအခြေခံမရှိတဲ့အတွက်ဒီလိုဖြစ်နေတာလို့ကျွန်တော်ယူဆပါတယ်။အဲ့တော့အဲ့ဒီ
ဲ့တော့အကျိုးစီးပွားတွေပါပါလာတဲ့အတွက်စိတ်ပျော်လို့ဖော်ပြလို့တော့မကောင်းဘူးဒါပေမဲ့ဒီလက်နဲ့အဲနိုင်ငံရေးအင်အားစုတွေမှန်တယ်များမှာအဲ့လိုသဘောထားတွေရှိနေတဲ့အတွက်တချို့သောကိစ္စတွေကတော့ကျွန်တော်တို့ပြောလို့လည်းမကောင်းဘူးနော်ကျွန်တော်တို့ပြောလဲသူတို့ကသိပြီးတော့အလေးမထားဘူးပုံပြဘာလို့ဆိုတော့ကျွန်တော်ကလက်နဲ့မဲ့တဲ့ပြည်သူတွေဖြစ်တော့ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ပါဆရာရေဆိုတော့လေဆရာလက်ရှိအခြေအနေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါဟိုငញ្ញန်ရေးအတွက်အားတက်ဖွယ်ရာကိစ္စလေးရတော့ဒီ COVID-19 ဖြစ်နေတဲ့ကာလမျိုးတွေမှာယောဂထိတ်ချုပ်ရေးကာကွယ်ရေးအပိုင်းတွေမှာပူပေါင်းဆောင်ရွက်ဖို့ဆိုတာမျိုးတွေဒါညတိုင်းဆောင်ရွက်ကြတာမျိုးတွေကျွန်တော်တို့ကြားလာရတယ်ဟို MCA ထုတ်ထားတဲ့အဖွဲ့တွေနဲ့ဆိုလို့ရှိရင်ဒီဒေသတွေမှာပေါ့နော်ရွေးကောက်ပွဲတွေကျင်းပနိုင်ဖို့အတွက်ဒီမှာပူပေါင်းဆောင်ရွက်မယ်ဆိုတဲ့ဟာမျိုးလေးတွေပါကျွန်တော်တို့ကြားလာရတော့အဲ့ဒီဘတ်ချမ်းပေါ့နော် MCA ထိုးထားတဲ့ဘတ်ချမ်းမှာရောကျွန်တော်တို့ဟိုဟိုငញ្ញန်ရေးပြည်ရက်ကမှာဒေသဖွံ့ဖြိုးရေးပေါ့နော်အဲ့ဒါတွေနဲ့ပတ်သက်လို့ရောဆရာတို့အားရကျေနပ်ဖွဲ့တွေ့ရလားဆရာအဲ့ဒီဟာမှာရောနိုင်ငံရေးဆွေးနွေးပွဲတွေဖြစ်မြောက်လာဖို့ဟာတွေအတွက်ကောအခြေအနေဖန်တီးလာပြီလားဆရာဒါလေးလည်းဆရာအမြင်အကြံဉာဏ်လေးကျွန်တော်တို့သိလို့ပါတယ်ဆရာဟုတ်ကဲ့အခု MCA လက်မှတ်ထိုးထားတဲ့အင်အားစုတွေရေဘူးကသဘောပြောလို့ရှင်တော့ကျွန်တော်တို့ပြည်တွင်းစစ်ကိုလက်ဆိုင်နေတယ်။ဒါပေမဲ့လုံလောက်တဲ့အခြေခံအမခန့်ရတယ်မရှိဘဲနဲ့လက်နဲ့ကိုင်းလူစီးပွားတွေမစွန့်တော့နိုင်ဘူး။ဟုတ်။သူတို့အနေထားအဲ့လိုရှိပါ။အဲ့တော့သူတို့ကhello hello hello ဆရာကြားရသေးလားဆရာခုတော့ပြောနိုင်တို့တော်ညာလေအဲ့ဒီကိစ္စတွေကလေတမတော်ကလည်းပြောအာဏာရတဲ့အစိုးရဖွဲ့ကလည်းပြောအဲ့လိုပြောနိုင်တဲ့အခွင့်အလမ်းရှိတဲ့ကျွန်တော်တို့ဒီတစ်ခုပေါ်မှာဆက်ပြီးတော့ကျွန်တော်ဆွေးနွေးဖြည့်ရှင်းသွားမှာတော့ကျွန်တော်တို့တို့တော့ဘာပဲဖြစ်ဖြစ်လက်နက်ကင်ပြိပကတွေခြုံငိမ့်သွားတဲ့အတွက်အခုဆိုလို့ချင်း KIA ဒေတာကအချင်းလူလူတချို့ဆိုလို့ချင်းမြေရပြန်နိုင်မယ်ခွန်လန်းနေရလူလူရဲ့အဲ့လိုပုံမြင်များကြားနေအနေထားတွေရတယ်ဆိုရင်ကိုကျွန်တော်တို့ညီညီကတော်တော်လေးအခြေခံအားဖြင့်တော့နော်ကောင်းမွန်လာတယ်လို့ကျွန်တော်တို့ကယူဆလို့ရတယ်အမြင့်ဆုံးသွားမယ်နိုင်ငံရေးနဲ့လက်နက်နဲ့ခွဲရမယ်ကိစ္စကဗမာပြည်ရဲ့တမိုင်းဆိုင်ရာပြဿနာဖြစ်တဲ့အတွက်တန်မြာရှိဦးမယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးအဲ့တော့လေဆရာဟိုနောက်ဆုံးအနေနဲ့ကတော့ဆရာရဲ့အဲကျွန်တော်ဒီ2020ရွေးကောက်ပွဲမကျင်းပခင်လို့ဟာမျိုးမှာကျွန်တော်ဒါညဉ့်ညဉ့်ညလာခင်မျိုးဒါကျင်းပနိုင်ဖို့အတွက်လဲဒါအစိုးရဘက်ကမိမျိုးစုံနဲ့ကြိုးပမ်းနေတယ်လို့တမတာယုံပြောရေးဆိုခွင့်ရှိသူကလဲဒါသတင်းစာရှင်းလင်းပွဲမှာပြောကြားထားတယ်ပေါ့နော်ဆရာဆိုတော့အတ္တကရောလက်ရှိဆရာတို့လေးလာသုံးသပ်နေရတဲ့အခင်းအကျင်းအခြေအနေအရာ2020မတိုင်ခင်မှာနောက်ထပ်ငញ្ញိုင်းညီလာခံတစ်ခုကနေပြီးတော့ဘလောက်အထိကျွန်တော်တို့ငញ្ញိုင်းခရီးကရှေ့တလန်တိုးသွားနိုင်မယ်လို့ဆရာနောက်ဆုံးအနေနဲ့သုံးသပ်ပါလေအဲ့ဒါလေးအကောင်းဘောအတွက်နောက်ဆုံးဘာတွေတိုက်တွန်းလို့ပါလဲပေါ့တော့ဆရာဒါလေးပေါင်းပြီးတော့ပြင်ပေးပါအောင်ဆရာတော့လိုက်ရလားဆရာဒီလက်နက်တွေဖြုတ်ပြတ်တက်တက်နိုင်ငံကြီးနဲ့လက်နက်ကမ္ဘာစင်ကတော့ကြာလိမ့်မယ်တို့တော်ညာလေတပီလုံးမှာအတိုက်ခိုက်ပြီးဆက်နောက်ပြီးတော့ဟိုဒီလူလူလူအနေနဲ့လေကိုယ်အိမ်ကိုပြန်ပြီးအလုပ်လုပ်ခွင့်ရတဲ့အနေထားအဲ့လိုခွင့်လန်းနေတော့ရလာနိုင်တဲ့အခြေအနေရှိပါတယ်အဲ့လိုရအောင်တော့ကျွန်တော်ကကြိုးပမ်းမှာပေါ့ခုနလိုအတွန်းချစ်တည်တဲ့ညဉ့်ညဉ့်ရေးအတွက်ကတော့ကျွန်တော်သွားမယ်ခီးရတော်တော်ဝေးပါသေးတယ်နော်အဲ့တော့ဒီကိစ္စတွေမှာကျွန်တော်တို့အန်တာလက်နက်ကိုင်ဖွဲ့စည်းတင်နေလေဥမာအေးအေးနေနေဆိုလို့ရှိရင်တို့နဲ့ယူကောက်ပွဲလုပ်ချင်တယ်ဆိုရင်ဆက်သွေပါဘာညာဆိုတဲ့ကိစ္စကအစိုးရနဲ့သူတို့ပြောเสียကျွန်တော်ထင်တယ်သိပြီမလိုဘူးထင်တယ်ဘာကြောင့်ဆိုအကျိုးရှိလို့ပါအဲ့တော့ဒါမှမဟုတ်လို့လဲဆိုတော့ရခိုင်နိုင်ငံကြီးအင်အားစုတွေကနေတဆင့်နော်သူတို့ရခိုင်လူလူထောက်ခံနဲ့ကိုယ်စလဲတွေတက်လာဖို့အတွက်သူတို့အနေနဲ့ဒီယူကောက်ပွဲနော်ဆန္ဒမဲပြီးရွှေ့ချက်မှုတွေနဲ့ပတ်သက်လို့သူတို့အနေနဲ့အားပေးတဲ့နယ်လူချင်ပါအဲ့တော့ဆိုတော့ကတော့အဲ့ဒီကိစ္စတွေကိုကျွန်တော်တို့လုံနိုင်တယ်လို့လို့ရပါပေါ့ဗျာအလားတူသက်တရာစုပင်လုံကလည်းတကယ်ကတော့
ဒီ Federal ပြည်ထောင်စုရဲ့အခြေခံမူတွေကိုမမေ့ရရနော်ပေါ်ပြနိုင်တဲ့အနေအထားမဟုတ်ပါဘူးသို့တော်လည်းသင်မရှိခင်စကြကျွန်တော်တို့ကဝါပေါင်းကိုရမှာပေါ့ဗျာဘာပဲဖြစ်ဖြစ်ဒီမှာတွေ့ဆုံပြီးတော့ပြောကြတော့အ ਨੇ ဆုံးသဘောထားတွေတော့အပြန်လန်နားလေဘယ်ဘွဲနေရဘလောက်ထိကျွန်တော်တို့လိုက်ပါနိုင်တယ်ဘယ်ဘွဲတော့အနေအထားဘလို့ရှိတယ်ဟယ်လိုစူရကိစ္စတွေတည်တာကျွန်တော်တို့ကပြီးတော့လုံတိုင်းမှာကျွန်တော်တို့ရဲ့ဒီညဉ့်ရီတော့ပြည်စစ်ယောဂကြီးကရေရှည်မှာဖြစ်ရှင်းနိုင်မယ်လို့ယူဆပါတယ်ဒါမှမဟုတ်ကျွန်တော်အဲ့ဒါတွေကိုအားပေးတယ်လို့ပြောတာပါဟုတ်ကဲ့ပါဆရာအခုလိုမျိုးကျွန်တော်တို့ရဲ့ဆက်သွယ်မင်းမြန်ငန်းကိုပေါ့နော်ဆရာအချိန်ပေးပြီးတော့ဖြေကြားပေးတဲ့အတွက်အထူးကျေးဇူးတင်ရှိရအောင်ပြောကြရင်ကျွန်တော်တို့ရဲ့ဆက်သွယ်မင်းမြန်ငန်းအစီအစဉ်လေးကိုဒီညမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာဆရာဗျာဟုတ်ကဲ့ဟုတ်ပါရဲ့ဆရာဟုတ်ကဲ့ပါဒါကတော့ပေါ့နော်ကျွန်တော်တို့ရခိုင်ပြည်နယ်ထဲမှာပေါ့နော်မြန်မာတမရော်နဲ့ဒါလက်နက်ကင်ပဋိပက္ခတွေအပြင်းထန်ဖြစ်ပွားနေတဲ့ရခိုင်တမရော် AA ပါဝင်တဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲကနေပြီးတော့အပြစ်ခတ်ရစဲကြောင်းဒါညင်ညာတဲ့ညင်ညာချက်အပါအဝင်ပေါ့နော်ကျွန်တော်တို့အနာဂတ်မြန်မာငင်းချမ်းရေးဖြစ်စဉ်တွေပေါ့ဘလောက်ပေါ့နော်ဒီဟာဒီကိစ္စတွေအသက်ရောက်မှုတွေရှိနေမယ်မြန်မာငင်းချမ်းရေးခီးစဉ်တွေရှစ်ဆက်လန်းနိုင်ဖို့အတွက်ကိုဆိုရင်ရောပါရီကိုဒါပြင်ဆင်ပြီးတော့ထည့်သွင်းစဉ်းစားပြီးတော့ဆောင်ရွက်ဖို့လိုအပ်နေမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါမြန်မာနိုင်ငံရေးလေးလာသုံးသက်သူဥတ္တဆိုးနိုင်ကိုကျွန်တော်တို့ဆက်သွယ်ပြီးတော့အမေမြန်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျ MCN သတင်းဌာနရဲ့ရုံးမြင့်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျ